မင်းတပ်မဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်လေးစားရပါတော့ပြည်ထောင်စုလွှတ်တော်နာဂာကြီးနဲ့ကွာအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ချင်းပြည်နယ်မင်းတပ်မဲဆန္ဒတွေကပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်ဦးနေလျောင်ဖြစ်ပါတယ်ကျွန်တော်အနေနဲ့နှောက်ရှေဖွဲ့စည်းပုံခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်သည့်ဥပဒေမူကြမ်းပါရှိတယ်။ဥထွန်းသွင်းဥဆောင်ပြီးတော့ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များကတင်သွင်းထားတယ်။ပုံမှန်436ကာကြီးပြင်ဆင်ချက်ကိုထောက်ခံဆွေးနွေးသွားမှာဖြစ်ပါတယ်ခင်ဗျာ။နိုင်ငံကြီးခင်ဗျာဒီနှောက်ရှေဖွဲ့စည်းပုံခြေခံဥပဒေမှာပုံမှန်တင်ပါဆိုရင်မြန်မာနိုင်ငံသည်အချုပ်ချာအာဏာပိုင်လွတ်လပ်သည့်နိုင်ငံဖြစ်သည်လို့ဖော်ပြထားပါတယ်။ပုံမှန်ဒီမှာတော့နိုင်ငံတော်ကိုပြည်ထောင်စုတမတမြန်မာနိုင်ငံတော်ကိုခေါ်တွင်ရမည်လို့ရေးထားပါတယ်။ပုံမှန်သုံးပါကတော့နိုင်ငံတော်သည်တိုင်းသားလူမျိုးပေါင်းစုံတို့စုပေါင်းနေထိုင်သောနိုင်ငံဖြစ်သည်လို့ရေးထားပါတယ်။ပုံမှန်လေးပါကတော့နိုင်ငံတော်၏အချုပ်ချာအာဏာကိုနိုင်ငံသားများထံမှဆင့်သက်ပြီးတော့နိုင်ငံတော်တဝိုင်းလွန်း၌တည်သည်လို့ဖော်ပြထားပါတယ်။ဒါကြောင့်မလို့နိုင်ငံသူနိုင်ငံသားများနဲ့ပြည်သူကိုခွင့်အာဏာပေးတာပုံမှန်လေးမှာစတင်ပြီးတော့ပေးပါတယ်။ဒီ2008ဖွဲ့စည်းပုံခြေခံဥပဒေမှာပုံမှန်ပေါင်း459ခုရှိပါတယ်။ဒါကြောင့်မို့ပြည်သူကိုအာဏာပေးထားတဲ့ပုံမှန်၄00နေစပြီးတော့အောက်မှာရှိတဲ့ပုံမှန်တွေဟာပြည်သူရဲ့အခွင့်အာဏာအောက်မှာရှိဖို့လိုပါတယ်။ဒါကြောင့်မို့ပုံမှန်436ကာကြီးဟာပြည်သူရဲ့အခွင့်အာဏာဘလောက်ရှိတယ်ဆိုတာကိုလည်းစမ်းသပ်ဖို့ရေးကြည့်ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံကိုယ်စားပြုဒီမိုကရေစီစနစ်ကိုဖော်ဆောင်နေတဲ့နိုင်ငံဖြစ်ပါတယ်။ပြည်သူကိုယ်စားရွေးချယ်တင်မြှောက်လိုက်တဲ့လွှတ်တော်ကိုယ်စားလှယ်များရဲ့ဆန္ဒဟာပြည်သူရဲ့ဆန္ဒဖြစ်ပါတယ်။ပြည်သူကိုယ်စားရွေးချယ်တင်မြှောက်ခြင်းခံရတဲ့လွှတ်တော်ကိုယ်စားလှယ်များရဲ့အာဏာဟာပြည်သူရဲ့အခွင့်အာဏာရှိပါတယ်။ဒါကြောင့်မဒီပုံမှန်436ကာကြီးဟာကျွန်တော်တို့ကပြည်သူရဲ့အခွင့်အာဏာဘလောက်ရှိတယ်ဆိုတာဆန်းစစ်နိုင်ရတဲ့နိုင်ငံကြီးခင်ဗျာ PowerPoint အသုံးပြုခွင့်ပေးပါခင်ဗျာဒီပုံမှန်436ကာကြီးမှာဆိုရင်ဤဖွဲ့စည်းပုံခြေခံဥပဒေကြီးအခန်း1ပုံမှန်1ကနေ48ထိအခန်း2ပုံမှန်49ကနေ56ထိစတယ်ပေါ်ပြပါပုံမှန်တွေကိုပြင်ဆင်လို့ရင်ပြည်တော်စုလွှတ်တော်ကိုယ်စားလှယ်အားလုံးဤ85ရာခိုင်နှုန်းကျော်ကပြင်ဆင်ရန်သဘောတူလက်ခံပြီးနောက်ဒီလုံးကျုပ်ဆန္ဒခါယူပွဲကျင်းပရေးဆန္ဒမဲပေးပိုင်ခွင့်ရှိသူအလုံးဤထက်ဝက်ကျော်ဆန္ဒမဲဖြစ်တာပြင်ရမယ်လို့ပါရှိပါတယ်ခင်ဗျာ next ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကြီးမှာကျွန်တော်တို့ပြည်သူရွေးချယ်တင်မြှောက်ခွင့်ရှိတာ85ရာခိုင်နှုန်းပဲရှိပါတယ်ကျန်တဲ့25ရာခိုင်နှုန်းကတော့တက်မတဲ့ကာကွယ်ရေးဦးစီးချုပ်ကခန့်ရတာပါ85ရာခိုင်နှုန်းကျော်မှပြင်လို့ရမယ်ဆိုတော့ပြည်သူတင်မြှောက်ထားတဲ့ကိုယ်စားလှယ်များအလုံးပြင်ခြင်းတောင်းပြင်လို့မရဘူးဆိုတော့ပြည်သူဆန္ဒနဲ့ပြင်လို့မရတဲ့ဥပဒေဖြစ်နေပါတယ်။ဒါကြောင့်ပုံမှန်436ကာကြီးကိုပြင်ဆင်သင့်ပါတယ်ခင်ဗျာ။ next ဒီယခုပြည်တော်စုလွှတ်တော်ကြီးရဲမှာဆိုရင်လွှတ်တော်ကိုယ်စားလှယ်စုစုပေါင်းဟာ654ဦးရှိပါတယ်။654ဦးရဲ့85ရာခိုင်နှုန်းကျော်ဟာ492ဦးကျော်ဖြစ်ပါတယ်။ပြည်သူတင်မြှောက်ထားတဲ့ကိုယ်စားလှယ်စုစုပေါင်းကတော့ကျွန်တော်တို့488ဦးရှိပါတယ်ခင်ဗျာ။ next ကျွန်တော်ပြည်သူတင်မြှောက်ထားတဲ့ကိုယ်စားလှယ်488ဦးထဲမှာဆိုရင်ပါတီပေါင်းစုံနဲ့တတိပုဂ္ဂလလွှတ်တော်ကိုယ်စားလှယ်ပါမကျန်အားလုံးပါပါတယ်ဒီလိုပြင်ဆင်ရန်လိုအပ်တဲ့ဦးရေကတော့491ဦးကျော်လိုအပ်ပါတယ်ပြည်သူတင်မြှောက်ထားတဲ့ကိုယ်စားလှယ်စုစုပေါင်း488ဦးလုံးပြင်ခြင်းရင်တောင်မှပြင်ဆင်နိုင်တဲ့ဦးရေဖြစ်တဲ့491ဦးမပြည့်လို့ပြင်လို့မရဘူးဖြစ်နေတဲ့ဒါဟာပြင်လို့ပြင်ဆင်လို့မရတဲ့ဥပဒေပုံမှန်ဖြစ်နေပါတယ်ဒါကြောင့်မလို့ပြည်သူဆန္ဒနဲ့ပြင်လို့မရတဲ့ဥပဒေဖြစ်နေပါလေ2008ဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့ပုံမှန်လေးမှာပါရှိတဲ့နိုင်ငံတော်၏အချုပ်အခြာအာဏာသည်နိုင်ငံသားများထံမှဆင့်သက်ပြီးနိုင်ငံတော်တဝန်းလုံးနဲ့တည်စီဆိုတဲ့အချက်နဲ့လေလုံလုံကြီးဆန့်ကျင်နေပါလေဒါကြောင့်မလို့ဒီပုံမှန်ကိုပြင်ဆင်သင့်ပါတယ်ခင်ဗျ next 85ရာခိုင်နှုန်းကျော်ကပြင်ဆင်ရန်သဘောတူလက်ခံပြီးနောက်ပြည်လုံးကျုပ်ဆန္ဒခံယူပွဲကျင်းပ၍ဆန္ဒမဲပေးပိုင်ခွင့်ရှိသူအလုံး၏ထက်ဝက်ကျော်ဆန္ဒမဲဖြင့်သာပြင်ဆင်ရမယ်ဆိုတဲ့ကြောင့်ကျွန်တော်အနေနဲ့ဒီနေရာမှာဥပမာလေးတစ်ခုပေးချင်ပါတယ်မြန်မာနိုင်ငံဟာမဲပေးပိုင်ခွင့်ရှိသူတန်း30လောက်ရှိတယ်ဆိုကြပါစို့အဲ့ဒီတန်း30တွေကမှ15ဆန်းနဲ့တယောက်ကမဲလာပေးတယ်ဆိုကြပါစို့15ဆန်းသောပြည်သူကပြင်ဆင်ဖို့ထောက်ခံမဲပေးမယ်တယောက်သောပြည်သူကမပြင်ဆင်ဖို့ကန့်ကွက်မယ်ပြင်ဆင်ဖို့ရတဲ့ကန့်ကွက်မယ်ပေးမယ်အဲ့ဒီအချိန်မှာထောက်ခံသူ15ဆန်းနဲ့ကန့်ကွက်သူတမဲဘယ်သူနိုင်မယ်ဆိုရင်ရှင်းပါတယ်ထောက်ခံသူ15ဆန်းဟာမဲပေးပိုင်ခွင့်ရှိသူတန်း30ထက်တဝက်ထက်မကျော်တဲ့အတွက်ကန့်ကွက်မယ်ပေးတဲ့တက်ရောက်တော့သူရဲ့မပြင်းစင်ချင်းဘက်ကအနိုင်ရရှိသွားမှာဖြစ်တယ်။နောက်ဆုံးကုံကုံပြောမယ်ကန့်ကွက်မယ်မရှိရင်လေကျွန်တော်တို့ထောက်ခံတဲ့သူဟာမဲပေးပိုင်ခွင့်ရှိသူရဲ့တဝက်မကျော်ရင်ကျွန်တော်တို့ကပြင်ဆင်လို့မရနိုင်ပါဘူး။ဒါကြောင့်မလို့အများစုရဲ့ဆန္ဒကိုအ ਨੇ စုကလွှမ်းမိုးထားတဲ့ပုံမှန်ဖြစ်တဲ့အတွက်ဒီမိုကရေစီစံနှုန်းများနဲ့လည်းမကန့်ညီသည့်အတွက်436ကာကြီးကိုပြင်ဆင်သင့်ပါတယ်ခင်ဗျာ။ next ဒီ436ကာကြီးကိုပြင်ဆင်ရန်တင်ထားတာကတော့အဲ့ဒီဖော်ပြပါပုံမှန်တွေကိုပြင်မယ်ဆိုရင်
ဝေကောက်တင်မြောက်ခံပြည်တော်စုလှုပ်တဲ့ကိုယ်တော်လေအားလုံးဤသုံးပုံနှစ်ပုံကြော်ကပြင်ဆင်ရသဘောတူလက်ခံပြီးနောက်ပြည်လုံးကျဆန္ဒခံယူပွဲကျင်းပရွေးဆန္ဒမဲပေးသူအားလုံးဤထက်ဝက်ကျော်ဆန္ဒမဲဖြင့်သာပြင်ဆင်ရမည်လို့ပါပါတယ်ဒီအချက်အလုံးကောင်းမှုပါတယ်မလျော်လုံးမတင်လုံးမလွယ်လုံးမခက်လုံးနဲ့ပြင်ဆင်မှုဖြစ်ပါတယ်အလုံးကောင်းမှုပါတယ်နေ့စ် ဒီကုပြည်သူလွတ်တော်ကြီးထဲမှာဆိုရင်ရွေးကောက်တင်မြောက်ကလွတ်တော်ကိုယ်စားလှယ်စုစုပေါင်းဟာ488ဦးရှိပါတယ်။488ဦးရဲ့သုံးပုံနှစ်ပုံကျော်ဟာကျွန်တော်316ဦးသာဖြစ်ပါတယ်။ဒါကြောင့်မလို့ဒီဥပဒေကိုပြင်ဆင်ဆိုရင်488ဦးဖြစ်တဲ့ရဲ့သုံးပုံနှစ်ပုံကျော်316ထောက်ခံရင်တော့ကျွန်တော်တို့ကပြင်ဆင်လို့ရပါတယ်။ဒါကြောင့်ပြည်သူတင်မြောက်ထားတဲ့လွတ်တော်ကိုယ်စားလှယ်ရဲ့ဆန္ဒဖြင့်ပ
ကျွန်တော်ကလည်းကန့်ညီသွားမှာဖြစ်ပြီးတော့ဒီမိုကရေစီစံနှုန်းများလည်းကန့်ညီသွားမှာဖြစ်တဲ့အတွက်၄၃၆ကာကြီးပြင်ဆင်ချက်ဟာအလုံးမမှန်ကပါလေနေ့စ်ဒုတိယအဆင့်ဖြစ်တဲ့ပြည်လုံးကျဆန္ဒခံယူပွဲကျင်းပရေးဆန္ဒမဲ့ပေးသူအလုံးရဲ့ဆန္ဒမဲ့ပေးသူအလုံးဤထက်ဝက်ကျော်ဆန္ဒမဲ့ဖြစ်တာပြင်ဆင်ရမယ်လို့ပါရှိတဲ့အတွက်မဲ့ပေးသူအလုံးရဲ့ထက်ဝက်ကျော်ထောက်ခံပြီး
那上些外地方去干，我们的也不买立马把的，比如说安那天安那安那天的，现在来干一件，地方的是山东面的来干一件事情，比如安那市的所的这个列队特地表演要么批的一段，变成对嘛的怎么样？Next，今天嘛，今朝你呢，住水泥路高头，噶爸爸把白地方的是单地干嘛，比如月前来的六道过的来阿龙，变成今那嘛变龙没亚无所的，我们的不话把的去干，我们的是啥？没希望。 大家们，二里路不管没有办的，南安村嘞，安那县人为什么稀疏了？今朝路啊，新沙布路马车办的。大家们路，今朝里呢，每一个办家办的买路，收了单。地方给山东的干你的，去干五百里个的，结算来吧。比如说，闽南部的去干五百里个的，变成结算来吧。比如说，没去办的，没去办的路，再到老家里来，比如说，都六六年。 不也不也，吃喇叭的买路，今朝你呢？孙女呢？地里啊，东西炒，家己变成结果，零零零零的，偷看孙女来哑巴的，阿龙有几多东西吧？